မင်္ဂလာပါခင်ဗျာ Plug Music Cafe ရဲ့သောတာဧကန်အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူထွန်းထွန်းဖြစ်ပါတယ်ခင်ဗျာ။ဒီတစ်ခါလဲပဲ2011ခုနှစ်အောက်တိုဘာလအထုပ်သရဘာယတစာပေမဂ္ဂဇင်းမှာပါခဲ့တဲ့ဆောင်းမရှင်နိုင်စော်ရဲ့ဒေါက်တာဆိုင်ခန့်လေးဤစပိန်တချင်းများလို့အမည်ရတဲ့ဆောင်းပါးတွေကအကောင်းဆုံးတင်ပြချင်တာဖြစ်ပါတယ်။တီဂီတစာစုဒေါက်တာဆိုင်ခန့်လေးရဲ့စပိန်တချင်းတွေကိုနှလုံးသားနဲ့ခံစားနိုင်ကြသလိုအုံနောက်အတွက်ပေတော်စဉ်းစားစရာတွေလည်းအများကြီးရရှိခဲ့ပါတယ်။ဆက်ဆိုင်ခန့်လေးအနေနဲ့စပိန်တွေအပေါ်အစွဲလန်းကြီးမားခဲ့တာအဆန်းတော့မဟုတ်ပါဘူး။စပိန်ဆိုတဲ့အရာကလူတွေကိုစွဲလန်းကျင်စရာလည်းဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း200ကျော်လောက်ကပြင်သစ်နိုင်ငံပါရီမြို့ကနေခေတ်စားလာတဲ့စပိန်တွေဟာ1890လောက်မှာတော့အဆင်ပြေပြေစိတ်ချလက်ချစီးနိုင်တဲ့စပိန်တွေအဖြစ်လူတွေကြားထဲမှာရေပန်းစားခဲ့ပါတယ်။ဆက်ဆိုင်ခန့်လေးဟာအရင်သူရေးခဲ့တဲ့စပိန်တချင်းတွေအားလုံးတွေးတောစရာတွေကိုဇက်စုံခင်းပြမဲ့တချင်းတစ်ပုဒ်ကိုရေးဖွဲ့ပေးလိုက်ပါတယ်။အဲ့ဒီရှေ့မှာရေးခဲ့တဲ့စပိန်တချင်းတွေရဲ့အဖြေကိုရရှိစေနိုင်မဲ့တချင်းလည်းဖြစ်ပါတယ်။တချင်းကောင်းစဉ်ကိုတော့ကိုယ်တို့ချစ်တဲ့ဘိန်းလို့ခေါင်းစဉ်တက်ခဲ့ပါတယ်။တချင်းအစမှာပဲလူတွေစပိန်စီးလာတာမြင်ရင်မကြည့်ကျင်ဘူးလို့ခက်ချမ်းချမ်းဒေါသတကြီးနဲ့ရေးခဲ့ပါတယ်။ဆရာဆိုင်ခန့်လေးဘာကြောင့်စိတ်နာနေခဲ့တာလဲ။တကယ်တော့သူများစပိန်စီးတာကိုမမြင်လို့မကြားလို့မနာလို့ဖြစ်လို့ရေးခဲ့တာမဟုတ်ပါဘူး။ကိုမာရာဇဝင်ရှိတယ်လို့ဝန်ခံခဲ့ပါတယ်။ဆရာဆိုင်ခန့်လေးရဲ့စပိန်ရာဇဝင်ကိုကြားဘူးကြမယ်ထင်ပါတယ်။ဘယ်မှာဖြစ်ဖြစ်မင်းမစည်းဘိန်းတွေ့တယ်ဆိုခဲ့ရင်ငါတို့ဘိန်းလားအပြေးအလွာပဲကြည့်မိတယ်လို့တမျိုးမင်းသခင်မလေးခမလေးတိတ်ကိုဆွဲလန်းရှာတယ်လို့တဖုံငယ်ကစပြီးရင်းနှီးတဲ့မင်းနေရာလေးမှာကျင်နာသူတောင်အစားထိုးလို့မရဘူးရဲ့လို့တနည်းအမျိုးမျိုးမိတ်ဆက်ပေးခဲ့ပါတယ်ခုတော့လဲတဖန်စပိန်ကလေးကိုအားရပါရဖွင့်ရွှဲပြန်ပါတယ်သူငယ်ငယ်ကဘိန်းသူပါလာတဲ့ဘိန်းအတူတူလဲတဲ့ဘိန်းအတူတူပျော်တဲ့ဘိန်းတကယ်တွေ့တာမှုနဲ့ယူရတဲ့ဘိန်းအောင်သွေလိုပဲအားထားရတဲ့ဘိန်းကိုတို့ချစ်ခီးတဲ့အရေးပါတဲ့ဘိန်းကိုတို့သိချစ်ရတဲ့ဘိန်းအစရှိတဲ့ဂုံပုတ်တွေနဲ့ဖော်ပြခဲ့ပါတယ်ဒီလိုစိတ်ရှိလက်ရှိစိတ်ရှိလက်ရှိဖော်ပြလိုက်တဲ့အခါသူတို့အဲ့ဒီဘိန်းပေါ်မှာဘလောက်ချစ်မြတ်နိုးတယ်ဘလောက်ဆွေးလန်းတယ်ဆိုတဲ့ရာဇဝင်လေးကိုမြင်ခဲ့ရပါတယ်သူတို့ချစ်သူနှစ်ဦးဟာချီချီရတဲ့အတွက်စပိန်ကလေးကအရေးပါအရာရောက်ခဲ့မှန်းလဲထင်ရှားစေခဲ့ပါတယ်တခါမှတော့သူတို့ချစ်တဲ့ဘိန်းလေးပျောက်သွားခဲ့ပါတယ်ပျောက်သွားခြင်းအကြောင်းရင်းကိုလည်းဆရာဆိုင်ခန့်လေးကဒီလိုဖွင့်ချလိုက်ပါတယ်တကယ်တော့စပိန်တစ်ခုဟာမန္တလေးမြို့မှာရှိတဲ့ချစ်သူနှစ်ဦးရဲ့စပိန်ကလေးတစ်စီးကိုခိုးခဲ့ပါတယ်အဲ့ဒီတစ်ခုခိုးသွားတဲ့ဘိန်းပိုင်ရှင်ကရိုးရိုးချစ်သူတွေမဟုတ်ပဲတေးသချင်းနဲ့အနုပညာလောကမှာထင်ကြရဂန္နဝင်ဒေါက်တာဆိုင်ခန့်လေးနဲ့ဒေါက်တာနွဲ့နွဲ့တင်တို့ချစ်သူအုပ်ရဲ့ဘိန်းဖြစ်နေတာဖြစ်ပါတယ်စပိန်အခိုးခံလိုက်ရတဲ့ကိစ္စကိုတေးသချင်းအသွင်ပြောင်းပြီးဂန္နဝင်မြောက်ဟိုးလေးတကျော်ဖြစ်ခဲ့ရပါတော့တယ်တကယ်တော့စပိန်ခိုးမှုနဲ့နာမည်ကျော်ခဲ့တဲ့အနုပညာအစဉ်အလာကကမ္ဘာမှာလည်းရှိခဲ့ပါတယ်ကမ္ဘာကျော်ဂန္နဝင်အနုပညာလက်ရာThe Bicycle Thief ဆိုတဲ့ရုပ်ရှင်ဇာတ်က1948ခုနှစ်လောက်မှာအီတလီဒါရိုက်တာဗစ်တိုရီယိုမီစီကာကရိုက်ကူးခဲ့ပါတယ်။အဲ့ဒီ The Bicycle Thief စပိန်သခိုးဆိုတဲ့ရုပ်ရှင်မှာပါတဲ့အဓိကဇာတ်ကောင်အန်တိုနီယိုဟာဒုတိယကမ္ဘာစစ်အတွင်းမှာစီးပွားပြတ်ကတ်နဲ့အီတလီနိုင်ငံမှာအလုပ်လက်မဲ့ဖြစ်သွားခဲ့တော့သူ့မှာရှီဇူမဲစုလေးတွေပေါင်နှံပြီးတော့စပိန်လေးဒဇင်ဝယ်ပြီးအလုပ်လုပ်ခဲ့ပဲအခါမှာသူဟာငတ်မှုကနေလွတ်မြောက်လာခဲ့ပါတယ်တဲ့ဒါပေမဲ့တစ်ချိန်မှာတော့သူ့ရဲ့အသက်သွေးကြောဖြစ်တဲ့စပိန်ကလေးအခိုးခံလိုက်ရတဲ့အခါမှာတခိုးကိုမိအောင်ဖမ်းနိုင်ဖို့အတွက်အန်တိုနီယိုနဲ့သူ့သားဖြစ်သူဟာမြို့ပြင်အထိစွန့်စွန့်စားစားသွားပြီးတော့တရားခံကိုတွေ့အောင်ရှာကြတဲ့အကြောင်းတင်ဆက်ထားတဲ့ရုပ်ရှင်လေးဟာ1949ခုနှစ်ရဲ့အကောင်းဆုံးနိုင်ငံခြားရုပ်ရှင်ရွှေကဘာလုံးဆုရခဲ့တဲ့အထိ The Bicycle Thief ဇာတ်ကားဟာအောင်မြင်ခဲ့ပါတယ်အနုပညာလက်ရာတွေဟာဩဇာလွှမ်းပြီးတော့ယနေ့ထက်ထိုင်အောင်လဲတသတာပြောဆိုနေရစေဖြစ်ပါတယ်ဆက်ဆိုင်ခန့်လေးကလည်းသူ့ပျောက်သွားတဲ့ဘိန်းလေးအတွက်
ပိုင်ရှင်သစ်အတွက်လမ်းသစ်ကိုပြေးနေပြီလားယင်ပိုင်ရှင်ဟောင်းနဲ့ခွဲသွားတဲ့ဘင်္ဂလီရဲ့လို့လွန်လွန်ဆွေဆွေတန်တားခဲ့ပါတယ်မင်းသခင်မလေးခမရလေးတိတ်ကိုဆွဲလန်းရှာတယ်ပြန်ရွေးလို့ရခဲ့ယင်ပြန်ရွေးလို့ပေးလိုက်ခြင်းနဲ့မင်းသခင်မလေးဟာလေစောင့်မျှော်မြဲစောင့်နေတယ်သခင်သစ်စီခွင့်တောင်းကသခင်ဟောင်းစီလိုက်ခဲ့ပါလားမင်းလာရင်လာပါမင်းမလာရင်လေမင်းသခင်မအမျက်တော်ဟာငါအပေါ်ပဲကြလာမှာသခင်သစ်သာတိတတ်ရင်သူငါ့ကိုခွင့်လွှတ်မှာပါလို့အကျိုးအကြောင်းနေနဲ့ရှင်းပြခဲ့ပါတယ်အသစ်တွေ့လဲစိတ်ထဲမှာအဟောင်းလေးသာတဝဲလေလေနိုးကြားစွာဖွင့်လက်ပါဘင်္ဂလေးရဲ့နှစ်ရဲ့အကြောင်းလို့ရင်းရင်းနီးနီးလှမ်းပြောခဲ့ပါတယ်ပန်းမပေးပါဘူးဘင်္ဂလေးရဲ့လက်မလျှော့ပါဘူးစိတ်မပြတ်ပါဘူးဘင်္ဂလေးရဲ့မှတ်ထားစိတ်မပြတ်ပါဘူးဘင်္ဂလေးအစွဲရလက်မလျှော့ပါဘူးဘင်္ဂလေးအယူခမရပန်းမပေးပါဘူးဘင်္ဂလေးချစ်သူပါလို့မျော်လင့်ချက်မလျှော့သေးကြောင်းလည်းတဖွားဝပြောခဲ့ပါတယ်တခါမှာတော့ဆက်ဆိုင်ခမ်လစ်ကစပိန်တခိုးကိုတိုက်ရိုက်ရွေပြီးပြောဆိုလိုက်တာရှိပါတယ်လွယ်နေလို့ခိုးတာဆိုရင်တော့ရှိပါစေပေါ့ငွေလိုလို့ခိုးခြင်းမျိုးဆိုရင်မင်းကိုအကြံပေးခြင်းနဲ့လို့အစချီလိုက်ပါတယ်ပြီးတော့ငွေလိုလို့ခိုးမယ်ဆိုရင်မောင်ခိုတဲ့ရဲ့သား sorry မောင်ခိုတဲ့ရဲ့ဘင်းဆိုင်ရှင်ဆိုင်ထိုင်တွေရဲ့ဘိန်းစတူဒီယိုဆိုင်ကဘိန်းကျူရှင်ဆရာရဲ့ဘိန်းဘယ်မှာရှာရှာဒီလောက်ပေါ်တဲ့ကြာဘယ်လိုရင်ညိုးနဲ့ရှာရှာပါပါကိုတို့ဘိန်းမှရွေးပြီးခိုးရတာလဲလို့မိကွန်းထုတ်လိုက်ပါတယ်တစ်ဆက်ထဲမှာတကယ်ဆိုဒိုများဘဝမချားနာလားတရောင်းစားခြင်းခွက်ခိုးတာလားလို့ထက်ဆင့်မိကွန်းထုတ်လိုက်ပြန်ပါတယ်တောင်းတာတောင်းဆိုရတယ်ပြန်မရနိုင်မှန်းတော့လေသိပါတယ်တဲ့အကြောင်းကသူတို့ချစ်တဲ့စပိန်ကလေးဖြစ်နေမဲ့အခြေအနေကိုသူဆင်ခြင်ကြည့်တဲ့အခါမှာအနာတမီကအယိုးတွေလိုဟိုတစ်ပိုင်းဒီတစ်ပိုင်းကိုနဲ့ကောင်းတခြားစီဖြစ်ပြီးထင်ဘင်းရဲ့တကယ်ဖြစ်ဆိုးတယ်လို့ရေးဖွဲ့ခဲ့ပါတယ်သူဟာဆရာဝန်တယောက်ဖြစ်တာနဲ့အညီစေတက္ကသိုလ်မှာတက္ကသိုလ်ကျောင်းသားတွေအနာတမီသင်ရတဲ့အခါမှာသူတို့လက်ထဲမှာအယိုးတွေဟာပိုင်ရှင်အစဉ်စဉ်လက်တီပြောင်းလဲခဲ့ပြီးမို့စူပေါင်းဆက်ပေါင်းဖြစ်သွားခဲ့ကြတဲ့အခါမှာငိုကိုခန္ဓာပိုင်ရှင်ဘသူဘဝဆိုတာမပြောနိုင်သလိုခေါင်းကတယောက်မေးကတယောက်လက်ကတယောက်ခြေကတယောက်ဖြစ်နေမှာပဲသူတို့ပြန်ဆက်လိုက်ရင်ဘလို့မှတယောက်တည်းဖြစ်မှာမဟုတ်တော့ဘူးလို့တွေးကြည့်တာတရားကြစရာပါတဲ့ထို့အတူပဲသူ့ရဲ့စပိန်ကလေးဟာလည်းအပိုင်းပိုင်းအစအစဖြစ်ပြီးတော့မုံရွာမှာချင်းနှင်းရန်ကုန်မှာချင်းကျိုးဟန်ဒယ်ကပြူးလွင်တာယာကလာရှိုးကျင်းကုံငယ်လေးကမန္တလေးထင်တယ်လို့ပြောရလောက်တဲ့အထိဖြစ်သွားနိုင်ပါတယ်ကိုတွေကတခြားဘိန်းကတခုဖြစ်တော့မယ်လို့တောင်မြောက်အရှိအနောက်လွင်ပါနေတဲ့ဘိန်းဆိုပြီးတော့ရေးဖွဲ့နေခဲ့ပါတယ်ကိုတို့ဘဝရဲ့တစ်စခန်းကခဲ့တဲ့ဘိန်းကိုတို့ wild ones အဖွဲ့နဲ့တူတဲ့ဘိန်းကိုတို့ချစ်တဲ့ဘိန်းဝေဘန်သူပါဇက်ထဲရောက်ဖူးတဲ့ဘိန်းဒီတချင်းများနဲ့သမိုင်းသစ်တွင်မဲ့ဘိန်းကိုတို့ချစ်တဲ့ဘိန်းအဲ့ဒီနောက်တော့ပြန်လဲဆုံစည်းဖို့မရှိတော့တဲ့ဘိန်းတို့ခံယူလိုက်ပါတော့တယ်တဲ့20ရာစုကိုနောက်ချံပြီးတော့21ရာစုတွေရောက်ရှိလာခဲ့တဲ့အချိန်မှာတက်တောင့်တက်တာစီးနှင်းစရာရင်အမျိုးမျိုးပေါ်လာခဲ့ပေမဲ့စပိန်စီးခြင်းကတော့ဒီခုချိန်ထိတင်ကုန်မသွားပါဘူးချို့နေရာတွေမှာပို့ပြီးတောင်ခက်ဆားနေပါလေတဲ့2012ခုနှစ်မတ်လအတွင်းကဂျပန်နိုင်ငံဖူကူရှိမာဒေတာငလျင်ဒဏ်နဲ့ဆူနာမီရေလိုင်းဒဏ်နျူကလ িয়ার စစ်ရုံပောက်ကွဲမှုဒဏ်တွေကိုခံစားရပြီးတဲ့နောက်မှာကမ္ဘာနေရအနှံ့မှာစပိန်စီးတဲ့ delay တွေပြန်လည်စိတ်ဝင်စားလာကြပါတယ်တဲ့ခင်မီမျိုးပြတွေမှာလူတွေအဆင်ပြေပြေစပိန်စီးပြီးရုံစင်းရုံတက်ဈေးသွားဈေးလာစပိန်စီးဖို့လမ်းတွေတောင်ဖောက်ထားပေးကြပါတယ်စပိန်စီးခြင်းကကြောက်ဖြစ်ရုပ်ကျွင်းလောင်စာတွေကိုလောင်ကျွမ်းခြင်းမရှိစေရည်အတွက်သဘာဝပတ်ဝန်းကျင်ပျက်စီးမှုကိုကာကွယ်ပေးနိုင်တဲ့စပိန်စီးတာတွေများတဲ့မြို့တွေကယဉ်ကျေးတဲ့မြို့တွေပဲလို့တောင်းစကားတွေကိုဆိုလာကြပါတယ်စပိန်စီးတာများတဲ့မြို့ပါတဲ့စပိန်စီးခြင်းဟာ21ရာစုရဲ့ယဉ်ကျေးမှုသင်္ကေတတစ်ခုအဖြစ်မြင်ကွင်းအသည့်အဖြစ်ပေါ်လာခဲ့ပါတယ်တဲ့ပညာတတ်ဆိုတဲ့လူတွေကစပိန်ဒစင်းကိုဘယ်လိုနေရာချထားရပ်ထားရမယ်ဆိုတာမသိတဲ့လူစားမျိုးတွေပဲဆိုတဲ့စကားကအမေရိကန်ပြည်ထောင်စုရဲ့ဒုတိယသမ္မတစပီရိုအက်ဂနျူးကယဉ်ညွန်းပြောဆိုခဲ့တာဖြစ်ပါတယ်တေးစာဆိုဒေါက်တာဆိုင်ခန့်လက်ကလည်းစပိန်ဒစည်းကိုဘယ်လိုလုံလုံခြုံခြုံထားရမလဲဆိုတာမသိတဲ့သူဖြစ်တဲ့အတွက်စပိန်ပျောက်ခဲ့ရခြင်းဖြစ်ပါတယ်ဒီအဖြစ်အပျက်ကသူ့ကို
ပညာတတ်အမှုပညာရှင်တယောက်ဖြစ်ကြောင်းသက်သေပြတဲ့အထောက်အထားလိုပဲဆိုရတော့မှာဖြစ်ပါတယ်ဆက်ဆိုင်ခန့်လေးစပိန်ပျောက်ခဲ့တဲ့အတွက်ကြံ့ညံဖန်ဖန်ဂျေဇုတင်စရာဖြစ်ခဲ့ပါတယ်ဆရာအတွက်ဖန်တီးစရာကုန်ကျန်းတွေရရှိသွားပြီးတော့တေးသင်းတွေအများကြီးရေးဖွဲ့နိုင်ခဲ့ပါတယ်နားဆင်သူပရိသတ်တွေလည်းတေးသင်းတွေအများကြီးခံစားနားဆင်နိုင်တဲ့အကျိုးအခွင့်အလမ်းတွေရရှိခဲ့ပါတယ်ကြည်လျာရာမြင်လျာရာဝန်းကျင်တွေကအနှံ့အပြားမှာဆက်ဆိုင်ခန့်လေးရဲ့စပိန်ကလေးတွေကပြင်းနေစေပါဒီတဲ့ချင်းနေနဲ့တမိုင်းသစ်တွင်မဲ့ဘိန်းလို့ဆရာခမ်လိတ်ကရေးဖွဲ့ခဲ့ပါတယ်တကယ်လဲစပိန်ကလေးကတမိုင်းသစ်တွင်မဲ့သေးသင်းများစွာကိုဝေဖွာပေးခဲ့ပါတယ်ဆိုပြီးတော့ဆရာနိုင်စော်ရေးသားခဲ့တဲ့ဆရာဒေါက်တာစိုက်ခမ်လိတ်ဤစပိန်သချင်းများဆိုတဲ့ဆောင်းပါးဟာ2012ခုနှစ်အောက်တိုဘာလတုန်းတရဘာဟယတစာပေမဂ္ဂဇင်းမှာပါတဲ့ဆောင်းပါးတွေကအကောင့်တို့တင်ပြလိုက်ရပါတယ်ခင်ဗျာအားလုံးပဲအုံနောက်နဲ့နှလုံးသားဖွံ့ဖြိုးတိုးတက်ကြပါစေ